စကိုင်းတိုင်းဝက်လက်မြို့နယ်ထန်းကြီးရွာအနီးမှာရှီဟောင်းပစ္စည်းတွေတွေ့ရှိတယ်ဆိုပြီးနေ့စဉ်လူဦးရေထောင်တောင်းကြီးကလာရောက်တူဖော်နေခဲ့ကြပါတယ်။ဇွန်လ29ရက်ကစကိုင်းတိုင်းဒေသကြီးရွှေဘိုခရိုင်ဝက်လက်မြို့နယ်ဟန်လင်းပြူမြို့ဟောင်းအနီးထန်းကြီးရွာမှာစက်ကောင်စီတပ်ကကြေးရွာသားတွေကိုရှီဟောင်းပစ္စည်းတွေနဲ့တရားစစ်တွေတူဖော်ဖို့အတင်းအဓမ္မဖိအားပေးခဲ့ပါတယ်။တရားစစ်တစ်ခုရဲ့ကာလတန်ဖိုးကမြန်မာကျပ်ငွေ6သိန်းကနေ18သိန်းအထိပေါက်ဈေးရှိခဲ့ပါတယ်။ဒီဖြစ်ရက်နဲ့ပတ်သက်လို့ NUG ကသမိုင်းအမွေနှစ်တွေကိုစောက်ရှောက်ဖို့လဲညွှန်ကြားချက်ထုတ်ခဲ့ပါသေးတယ်။ဒီနေ့မှာတော့ရှေးဟောင်းပစ္စည်းလာရောက်ရှာဖွေတဲ့အချားကြီးရွာကရွာသူရွာသားတွေကိုနောက်မလာဖို့အတွက်ကြိမ်နဲ့ရိုက်နှက်နေတဲ့ရုပ်တံမှတ်တမ်းတစ်ခုထွက်ပေါ်လာခဲ့ပါတယ်။这咋办呢？那个老母了？哪老母没有？多一些。来，咱俩一块去买。老母老婆。啊。哪个叫？哪个叫？你来叫。妹妹。这咋办呢？没听到。အဲ့ဒီဗီဒီယိုဖိုင်မှာရိုက်နှက်နေသူကရိုက်ချင်လို့ရိုက်တာမဟုတ်ဘူးခွေးတွေစုပ်နေတာမိုင်းနေမိမှာဆိုလို့ငိုစရာအကြောင်းမရှိဘူးလို့ပြောဆိုနေတာကိုတွေ့ရမှာဖြစ်ပါတယ်လောက်နိုင်ငံကြီးမကောင်းပါဘူးဟုတ်ပြီဟုတ်တယ်ယူကိုဘုံကိုပြည့်ရည်လားပြည့်နေပေးတာဘယ်လိုရှိတော့ကိုဘုံကိုရရင်တော့ယူငိုစရာကြောင်းနဲ့ခုပါဘယ်လိုပြည့်နေဘယ်လိုပြည့်နေဘယ်အဝင်နေလဲကြာကြာတော့ဟာဒါချင်းရရှိရနော်ဘုံနဲ့တောင်းလို့မရှိဘူးပြီးခဲ့တဲ့ဇွန်လစပိုင်းမှာဝက်လက်မြို့နယ်ခရိုင်ချင်းဆက်လမ်းတနေရာမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့အကြမ်းဖက်စစ်ကောင်စီတပ်တို့အကြားစစ်ရေးတင်းမာနေတဲ့အတွက်ဝက်လက်မြို့နယ်အတွင်းကမိဘပြည်သူတွေနဲ့ခီးသွွားပြည်သူတွေအနေနဲ့ခရိုင်ချင်းဆက်လမ်းကိုဘယ်အကြောင်းနဲ့မှအသုံးမပြုကြဖို့ဒေသကာကွယ်ရေးတပ်တွေကပြီးခဲ့တဲ့ဇွန်လ9ရက်နေ့မှာအရေးပေါ်သတိပေးချက်ထုတ်ပြန်ခဲ့ပါတယ်ဒီနေ့မနက်3နာရီခန့်မှာလဲဝက်လက်မြို့နယ်ရင်းတော်ရွာကိုအကြမ်းဖက်စစ်တပ်ကဖောက်ကားနှစ်စီးနဲ့ရောက်ရှိလာပြီးထန်းကြီးရွာဖုန်ကြီးကျောင်းမှာအင်အား80ခန့်နဲ့တပ်ဆွဲထားတယ်လို့ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တစ်ခုကထုတ်ပြန်ပါတယ်ဒေသခံအချို့ကတော့စစ်ရေးတင်းမာနေတဲ့ကာလမှာစစ်ကောင်စီကပြည်သူ့ကိုကာကွယ်ယူပြီးစစ်ရေးတွေလှုပ်ဆောင်ဖို့အတွက်ရှေးဟောင်းပစ္စည်းတူးဖော်တာကိုမလုံးပေးတာဖြစ်တယ်လို့မှတ်ချက်ပြုပါတယ်တဆက်ထဲမှာပဲအခုရှေးဟောင်းပစ္စည်းလာတိုးတဲ့ကျေးရွာသားတွေဟာပြီးခဲ့တဲ့လတွေကသူတို့ရဲ့အိမ်တွေကိုစစ်ကောင်စီကမီးရှို့တာခံခဲ့ရတဲ့သူတွေဖြစ်ပြီးပြန်လည်ထူထောင်ရေးအတွက်အခုလိုရှေးဟောင်းပစ္စည်းလာတူးရတာဖြစ်တယ်လို့သိရပါဗျ။မီးရှို့ခံထားရလို့ပြန်လည်ထူထောင်ဖို့အတွက်ရှေးဟောင်းပစ္စည်းလာတူးတဲ့ပြည်သူတွေမိုင်းနေမိမှာဆိုတဲ့အတွက်ရိုက်နှက်ဆုံးမနေတဲ့ဗီဒီယိုဖိုင်ဟာလူမှုကွန်ရက်မှာပြန့်နှံ့လာပြီးဝေဖန်မှုတွေရှိလာခဲ့ပါဗျ။ဟာအေးကြောင်ဒါလေးပါဒီလိုလည်းအေးကြောင်အေးကြောင်ဒီလေးကတော့တော့ပါမှမှတ်ဖို့အေးကြောင်ဟုတ်လားဒီပါတဲ့ဒီရှိရတော့လက်မကန်နဲ့တော့မကန်နဲ့ကျိုးပါမယ်ကျိုးပါမယ်ဘယ်လူအရှိရလာမှာတော့ဟုတ်ရှိဖုန်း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 လေးမေးလားအမှတ်ပြန်လာပါလားဟာကောင်းပါလားဗျာကျေဝါးလည်းတက်တာမလားဟုတ်ဒီမှာတော့ဘယ်လိုလဲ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 ဘယ်အခုလိုရိုက်နှက်ခဲ့တဲ့တက်ကတော့ဘယ်အဖွဲ့ဆိုတာအတိမပြုတ်နိုင်သေးပါဘူးရှေးဟောင်းယတနာပစ္စည်းတွေတွေ့ရှိရဆိုပြီးနေ့စဉ်တူးဖော်မှုတွေရှိနေတဲ့ဝက်လက်မြို့နယ်ထန်းကြီးရွာဟာ UNESCO အသိမှတ်ပြုကမ္ဘာအမွေနှစ်ဒေသဟန်လင်းပြူမြို့ဟောင်းနဲ့ငားမိုင်ဝန်းကျင်သာကွာဝေးပါတယ်လက်ရှိမှာတော့အကြမ်းဖက်စစ်တပ်ဟာဒေသခံကြေးရွာသားတွေပုံစံနဲ့ဖောကားတွေအသုံးပြုပြီးစစ်ရေးလှုပ်ရှားမှုတွေလှုပ်ဆောင်လျက်ရှိပါတယ်